သင်မင်းနိုင်ငံမှာတုံတဲ့ပတ်စံအခန်းလေးလမ်းရဲ့အတွင်းဘက်အစုံမြက်ချာတန်တဲ့နာအင်အားဘက်ထရီအိုးတွေလောက်တာဗျသိပ်ပန်စိန်လားဘက်ထရီဆိုင်ဆိုပြီးသူပြားမှာစီတုပ်ဆိုင်ပုံရေးထားတယ်လင်းရုံပြောင်းနေလို့တဲ့အိမ်နဲ့အဲ့ဒီသိပ်ပန်စိန်လားကိုတမိသားစုလုံးဝမတည့်ကြဘူးသိပ်ပန်စိန်လားကညီအကိုနှစ်ယောက်ရှိတာစိန်လှနဲ့စိန်ညားတဲ့သိပ်ပန်စိန်လားရဲ့မိန်းမနာမည်ကမလှသေးသူတို့ကသားသမီးမထွန်းကားဘူးကိုစိန်မရဲ့မိန်းမကြတော့မနှင်းသွဲတဲ့ကိုစိန်မဆုံသွားပြီးတော့မှကျန်တဲ့ကိုဝင်တဲ့သားလေးတယောက်ရရဲဆိုပဲဒါရီကကျွန်တော်တို့ပြောင်းမလာခင်လွန်ခဲ့တဲ့၃နှစ်၄နှစ်လောက်ကဖြစ်ခဲ့တဲ့ကိစ္စတွေပါကျွန်တော်တို့ကသိလည်းမသိစိတ်လည်းမဝင်စားပါဘူးပြီးတော့ဖျောင်းနိုင်လုပ်ငန်းနဲ့ဘက်ထရီဆိုင်မတည့်ကြတာလည်းဘာညာထူးဆန်းလို့လဲဗျာပြဿနာကကျွန်တော်တို့ကောင်းရင်ဗျဂျာမန်တွေးခေါ်ပညာရှင်လည်းမဟုတ်ရင်သစ်တွေးခေါ်ပညာရှင်လည်းမဟုတ်တဲ့ဥရဒူတွေးခေါ်ပညာရှင်ဖို့ဆိုဥတူတူနိုင်လုံးလို့ဥရဒူပညာရှင်လို့အနာမည်တက်လိုက်တာအဲ့ဒီကောင်ဖို့ဆိုပဲပဲလော်ကြစားညက်ရက်ပြစ်ရှိပါတယ်မှာဘယ်နေရာမှမလွတ်အောင်ကဲလက်ကဲလက်ဘူးမတိပါမတိဝင်ပါလို့တည်နာတက်ရတာအဲ့ဒီနေရာလမ်းထိပ်ကဒေါ်ရီမြောင်မြမောင်ငါဆိုင်မှာကျွန်တော်တို့၄ယောက်စလုံးဝင်ထိုင်ပြကြတယ်မောင်ငါမှာလိုက်တော့ချက်ချင်းမရသေးဘူးဗျကျွန်တော်တို့ရှေ့မှာရောက်နေနေတဲ့သူတွေ၊ဆိုင်းဆွဲလာဝဲတဲ့သူတွေတော်တော်များနေလို့စောင့်နေရတယ်။အကြာကြီးပဲဗျာ။အဲ့ဒီအချိန်မှမှသိပ္ပံစိန်နာရဲ့ခဲမှကွယ်လွန်သွားတဲ့ကိုစိန်မရဲ့ဇနီးမနှင်းသွဲကသူ့ရဲ့သားလေးကိုလက်ဆွဲပြီးမုံဟင်းကဝယ်ဖို့ရောက်လာပါလေရော။ဆုံးပါသွားတဲ့ကိုစိန်မရဲ့ချုပ်ရည်ကိုကျွန်တော်တို့မပြေးလိုက်လို့မသိလိုက်ကြရပါမယ်။သူ့သားလေးကတော့ဖြူဖြူပွေးပွေးဝါဝကိကိချစ်စရာလေးဗျာ။ပါးကလေးကိုဖောင်းနေရပါပဲ။မျက်လုံးလေးတွေကလည်းဝိုင်းဆဲလို့အဲ့ဒီကလေးကိုကြည့်ပြီးဖိုးစောဦးရီအသေးတွေရှားလာရင်းနဲ့တူပါရဲ့မနေနိုင်မထိုင်နိုင်ပါဆက်စော်ပြီးကလေးကိုသွားမှုတွင်တသားလေးကပေးရဘူးဘူးလဲကလေးရံအဖြေဦးဗျဒါနဲ့ဖိုးစောကကလေးရဲ့ပါပေါင်းပေါင်းကိကိလေးကိုမနာမကျင်အောင်ဖွဖွားလေးဆွဲလိုက်ရင်ထက်မိပြန်ရောတသားလေးရဲ့ပပေးရဘူးလဲကွာကဲဒီလိုမေးတာဘာဆန်းတယ်လဲဗျာစစ်စရာကောင်းတဲ့ကလေးငယ်လေးတွေကိုတွေ့ရင်ချီးရင်ပိုးရင်ချော့ရင်ညူရင်နဲ့သားဖြစ်ပြီဘသူလဲသားမိမိဘသူလဲလို့ဘာရဲမဟုတ်ပါဇက်သေးတွေ့ခရာမိလို့မေးစင်ထုံးစံမယ်ဟာဒါပေမဲ့မနှင်းတယ်ဟာညနာပြတ်နေရဲ့ဗျဦးစောကတော့ဘဝင်းကဆိုင်နေတဲ့လူတွေအကုန်လုံးကြားလောက်တဲ့သူ့အတန်ပြဲကြီးနဲ့ထက်ခါတလဲလဲတသားလေးရဲ့ပြပြကဘသူလဲအမှန်ကအဲ့ဒီကိစ္စဟာတကယ်တည်တနာအကြီးကြီးမှအကြီးကြီးဗျဒီကလေးဟာကိုစိန်မြနဲ့မနှင်းသွယ်လို့တားဆိုပေမဲ့တကယ်တမ်းကျတော့ကိုစိန်မြကွယ်လွန်ပြီးဆယ်လကျော်မှမွေးရတယ်ဗျတကယ်လက်တယ်ကခဲကိုသိပ်ပန်စိန်နာဆိုပဲမနှင်းသွယ်တရားကိုခဲကိုဖြစ်တဲ့သိပ်ပန်စိန်နာနဲ့တူတူတိတ်တိတ်ဘာညာဘာညာဖြစ်ကြပြီးမဖုံးနိုင်မပြိနိုင်အကောင့်အထည်ပေါ်လာတော့မှမကြသေးခင်ရမှာဆုံးသွားတဲ့ကိုစိန်မြရဲ့ခေါင်းစဉ်တက်လိုက်တယ်ဆိုတာတရက်ကွက်လုံးကရှိမိရဲ့ဒါပေမဲ့အာနာပါနာနဲ့ပေါ့ဗျာဘသူမှတော့ပေါ်တင်ငါတို့သိတဲ့ဟေးလို့တော့ကာယကံရှင်ရဲ့ရှေ့မှာကြောင်မပြောကြဘူးရက်ွက်အထားပဲဆိုရမလားမသိဘူးအချင်းချင်းလက်ကုပ်ပြီးတီတို့ဒီတို့သဖန်ပိုးလုံယုံလောက်ကွက်ကြီးကွက်ကြီးမင်းငော့ယုံလောက်ပဲမနှင်းတဲ့ကိုယ်တိုင်ကလည်းရှိမ့်မိပုံရတယ်ဗျရက်ွက်ကသူ့အကြောင်းသိပေမဲ့မကောင်းတဲ့လို့အောင့်ဝင်နေကြတယ်ဆိုတာသူ့ဘာသာသူလည်းလက်ပြမလုံးဘူးပေါ့ဗျာဟောအခုကြတော့မှဘူးမသိဘာမသိပါဇက်ဝင်စောတဲ့ပိုးစောတယောက်အော်ဒီဟစ်ကျဲနဲ့ကလေးကိုညူနေပုံကကလေးအဖေအရင်တရက်ခံပေါ်အောင်ပလေးစစ်စင်နေသလိုလိုဟောနောက်တစ်ချီလှုပ်ပြန်ပါပကောသတားလေးရဲ့ဖဖေကဘာလုပ်လဲကလေးကမဖြေမောင်ကြီးကစားနေကြတဲ့အကြောင်းတိလန်းသူလန်းသားတွေကတော့တခွိခွိနဲ့ကြိတ်ပြီးရှိကုန်ကြပြီဗျမောင်ကြီးကတဲ့တော်ကြီးကြီးအောင်မနေ့ဖြစ်နေနဲ့နှစ်ဘိုးတက်ထားရတဲ့ရှူတီတီရုပ်ကြီးနဲ့ဟင်းရင်အစစ်လိုက်ပြီးပြုံးစီပြုံးစီကလေးအမေမနှင်းသွဲကဆောင်းဆောင်းအောင်အောင်နဲ့ကျွန်တော်ရုပ်ဘက်ကိုမျက်ဆောင်တစ်ချက်ထိုးတယ်ဖိုးစောကတော့ထုံးစံအတိုင်းအရေးတုံးမှနားမလဲဘူးဟောတီသူများဖုံးထားတဲ့မစင်ပုံကိုဒုံးနဲ့သွားဆွာနေပြန်ပြီဟေးတသားလေးရဲ့ဖေဖေကဘာလုပ်လဲပြောပါဦးဟဲ့အကောင်ရဲ့မနှင်းသွဲတော့ပောက်ကွဲပြီဖြူကလေးကိုစက်ခနဲ့ကလေးတွင်ချီဖူးစောကိုလက်ညှိုးမောင်းအောင်ထိုးပြီးရန်တွေးတော့တာပဲကလေးအဖေကိုဘာကိစ္စမင်းနေရတာတော့
ငါဘာသာငါဘသူနဲ့ရပြီးမွေးထားမွေးထားနေနဲ့ဘာဆိုင်တယ်လဲဟဲ့ဟင်ပါကွဲသွားကျင်တယ်လားနှင်းသွဲကိုလာမစမ်းနဲ့ဘာမှက်လဲအိုးမလုံးတော့အုံခွဲတဲ့အတန်ကအတော်ဟိုကျဲတယ်ဗျာကိုစင်းသူကနှလုံးလေးပြလက်ထွက်ပြလက်ထွက်နဲ့အခြေအနေမကောင်းဘူးလစ်ဆူလို့ကပြောတယ်ပူဆော့ကတော့သူ့အမကိုသိပူဆော့ကတော့သူ့အမကိုသူအားနာပြီးတောင်းပန်နေလိုက်တာများကတော့ဘာရဲ့အမရဲ့ခလေးရသူ့အဖေကိုသူတည်ရထင်လို့ပါအဲ့ဒါလို့တောင်းမန်နေလေမနှင်းတယ်ဟာဒေါသပူထွက်ပြီးဘလူးဆိုင်ပြီးနေလေပဲဘေးကလူတွေကလည်းမင်းမပြန်ပြေကြဘူးဗျာမဟွေးငါပကံတွေဘေးချပြီးတဝဝတဟာရှင်နေလိုက်ကြတာသူတို့လည်းအောင်လုံးတွေခုမှပွင့်နေတင်ပါရဲ့အော်တက်လဲတက်နိုင်နေရက်ွက်ခလေးဗျာခလေးအဖေတရခံပေါ်တဲ့ကိစ္စအဲ့ဒါလောက်နေရင်ပြီးမသွားဘူးဗျမိခဲကိုပြာနဲ့ဖုံးလိုက်တလူမျိုးပေါ့ဗျာရှားရင်ငုံသွားတဲ့သဘောပဲအဲ့ဒီငုံနေတဲ့မိခဲကိုပြန်ပြီးဟုန်းဟုန်းတောက်လောင်လာအောင်အပေါ်ကပြာမှုန့်တွေကိုလေနဲ့တဖူးဖူးမှုန့်ပြီးဖယ်ရှားပေးတဲ့သူကတရက်ကွက်လုံးရဲ့အချစ်တော်မော်ရီယာမင်းအန်ဒီလာဗျတစ်ချက်ရဲ့နီလာတော့နင်းယုံဖယုံနဲ့အိမ်ကအလူလုတ်တယ်ဒေါ်ပူကျဲမွေးနေဆိုလားပါဆိုလားတကူကတော့တကူဟူပဲအမှတ်မိတော့ဦးအဲမှတ်မိနေတာကတော့မော်ဟင်းကကြွေးတယ်ဆိုတာပဲစားလို့ကောင်းလိုက်တာဗျာအဲ့ဒီတုန်းကကျွန်တော်တို့လက်ထဲမှာလည်းပတ်စံပြန်နေတော့အိမ်မှာတနက်စာချက်စားရတဲ့တိုင်းနဲ့မနေဘူးဆိုပြီးပြပြဲနှစ်ပြဲအာမနာတန်းသွားစားလိုက်ကြတာတကယ်ထမင်းကိုလွတ်ရောလွတ်မှာပေါ့ဘိုက်ချောင်သွားလိုက်တချီထက်စားလိုက်နာရီဝက်လောက်လန်းတလားလိုက်ထက်စားလိုက်နေရေးလေလေအားရပါရောက်ဘာဖြစ်တာဦးကျွန်တော်တို့ဒီပဲအဲ့ဒါလိုစားရင်မထင်နဲ့ဗျသူတို့ရက်ကွက်ရဲ့အထားအဲ့ဒါလိုပဲအလူရှိရင်ပဲဖြစ်ဖြစ်မသားရှိရင်ပဲဖြစ်ဖြစ်အဲ့ဒီကိစ္စရှိတဲ့အိမ်မှာလမ်းထဲကလူတွေတပြုံတမာကြီးကအိုးပြစ်အိမ်ပြစ်ကိုယ့်အလုပ်အကန့်ကိုပါပြစ်ပြီးတော့သွားကူညီကြတာကျွန်တော်တို့တောင်အကြောင်းမသိခင်တုန်းကဒီရက်ကွက်ထဲကလူတွေအားရရရှိလာကြီးလားအောင်းမိနေတာရိုးရိုးအလူဆိုရင်တညအိတ်ရှင်ပြုဆိုရင်ညသုံးညအတုပဆိုရင်ခုနှစ်ရက်ခုနှစ်လီလုံးလုံးအဲ့ဒီအလှရှင်ဒါမှမဟုတ်မတာရှင်ရဲ့အိမ်မှာကိုယ်ဆွေမျိုးလူနေပြီးတိုင်းခန့်အကူညီဝိုင်းလုပ်ပေးကြတာစိုက်ကားသမားတွေကသူတို့စိုက်ကားကိုဂိမ်းမှမထိုးတော့ပဲအဲ့ဒီအိမ်ရှိမှာအမြဲရက်ထားတာလူဝင်ချက်ချင်းလိုက်ပို့ပေးလို့ရအောင်ရေစီလဲသမားတွေဆိုရင်လည်းဒီရက်ကွက်မှာအဝီစီရင်းကိုရေကိုရေစီလဲတိုက်တဲ့လူတွေစီကတစီ၃မှတ်နဲ့ဝယ်သုံးရအောင်သူတို့ရေစီလဲတစီမဟုတ်တစီကိုအပြည့်ဖြည့်ပြီးအိမ်ရှိထိုးထားပေးတာအဲသူရဲ့မွေးရနေကြရင်တော့သူတို့အိမ်တရက်စာမီးခိုးတိတ်ဘာမှမချက်တော့ပဲအလူရှင်အိမ်ကဟာဦးနေဖို့ညစာအပြတ်တွေကြတာပဲခလေးပေါစနာဘူးစုကီဦးလေးတွေပါတယောက်မတင်စီရအောင်ခေါ်လာတာခေါ်ရမှာပေါ့အဲ့ဒီနေ့အဖို့သူတို့အိမ်မှာမီးမမွေးတော့ဘာမှမချက်တော့ပါဘူးဆိုတယောက်ယောက်စားရပဲကျင်းနေခွားချကုန်မှာပေါ့တချို့အတော်ကြီးဆိုကိုယ့်အိမ်သားတွေမဟုတ်ဘူးသူတွေဒူမတွေတဝမ်းခွဲနှစ်ဝမ်းခွဲဆွေမျိုးတွေပါမစားရမှာစုလို့ဟဲ့ဘသူရောဘဲပါရောမတွေ့မိပါလားလိုက်ခေါ်စမ်းနင့်အတော်နင့်ဦးလေးရောဟေးလာချက်လေအဲ့ဒီလိုမျိုးဟစ်ခေါ်ပြီးအလူထမင်းစပွဲစီတော၆မောင်းသွင်းတာအလူရှင်ကလည်းတပြုံပြုံတရွက်ကွက်လုံးကလည်းတယုံယုံဦးခွေးနီနဲ့ဒေါ်ပူးကျွဲကလည်းတရွက်ကွက်လုံးကိုဖိတ်ကြပါပဲဒါပေမဲ့သူတို့နဲ့မတည့်တဲ့သိပ်ပန်စိန်နာဘက်ထရီဆိုင်အိမ်ကိုတော့မဖိတ်ပဲချန်ထားခဲ့တယ်ဗျ။ဒါဟုတ်လေအလူမာလာဆားရဲ့သူတိုင်းရှိမိကြတယ်။မရှိမိတာဆိုလို့ဟိုငထုံငထိုင်းဖူးစော့နဲ့အထူးပါနားမလဲတဲ့အန်တီလာတို့နှစ်ယောက်ပဲရှိရဲ။ကြည်လေလုံနေကြပုံမှာနင်းယုံအလူအိမ်ရဲ့ချန်တကားပေါက်ပါမှာခန့်ခန့်ကြီးနဲ့ဆန်ဆန်ကြီးဗျ။ရင်တကောကောလက်နှစ်ထားတစ်ချီချီနဲ့အန်တီလာတို့ရက်နေလိုက်ပုံ။ဘေးလူကသာအကြောင်းမသိရင်အန်တီလာကိုအလူရှင်းလိုပဲထင်ကြမှာထင်စရာကောင်းလောက်အောင်လုပ်နေပုံကလည်းနင်းယုံအင်ရှိရဖြတ်သွားတဲ့လူတိုင်းကိုဟဲ့လာလေဝင်စားသွားကြအောင်လေတီတီမတီတီမြင်မြင်ကြရလူတိုင်းကိုအလူအိမ်မှာဝင်စားဖို့အန်တီလာကပိုင်ဆိုးပိုင်နေအတင်းခေါ်လာဗျ။အော်လာချစမ်းပါဟဲ့ဒီမှာအလူလုပ်နေရတဲ့ဟာကိုဒါနမြအောင်ဝင်စားသွားကြစမ်းပါအောင်ဆိုလူပောက်ကသူ့ပစံနဲ့တွေ့ရကြနေရပဲအထာဝဖူးဆော့ရလဲဘူးမတိပါမတိရောရောရောင်ရောင်အန်တီနာရှေ့ရဆွတ်တင်တယ်ကြသူကနောက်ကလိုက်ပြီးရောရင်လိုက်ဗရာရင်လိုက်လုံနေတာအ
ဲ့ဒီအချိန်မှမှတိတ်ဆိတ်ဆိုင်ပြအာသာပရောဂျက်တိုက်ဆိုင်မှုအလွယ်တွေကဥပမာနဲ့ပြောရရင်တစ်နေ့လုံးမှာခဏလေးပဲနားဖို့ထိုင်နေတဲ့အလုပ်သမားနဲ့တစ်နေ့လုံးမှာတစ်ခေါက်ပဲဖြည့်လျှောက်တဲ့အထက်လူကြီးစုံမိကြတယ်လို့မျိုးပေါ့ကန်ဆိုးပုံကတိတ်ပန်ဆိုင်နာရဲ့မိန်းမမလှထေးရလဲဈေးကနေဟင်းဆက်စရာတွေဝယ်ပြီးချင်းကြီးတထောင်စစ်ကွေးနဲ့ညှက်လို့ပြန်လာတာနဲ့တတဲတူတာမလှထေးတို့အိမ်ကလမ်းတောက်ဆုံးမှာဆိုတော့အလူလုံးနေတဲ့လင်းယုံဖျောင်းတဲ့အိမ်ရှိမလွဲမရှောင်တာဖျက်ရတယ်လေမလှထေးဘက်ကနေအကြီးပြန်တော့လဲလင်းယုံဖျောင်းတဲ့ပိုင်ရှင်တော်ပုကျွဲကိုစိတ်အနာကြီးနားထားတာတစ်ချက်ရှိရဲ့ဗျသူတို့အိမ်ရန်ဖြစ်ကြတော့ကတော်ပုကျွဲကမလှထေးရဲ့ရုပ်ရည်ရှုပကကိုတော်တော်ချိုးချိုးဖဲ့ဖဲ့နှိမ်ထားရဆိုမယ်အဲအဲ့ဒါကိုတော့ပြောရမယ်ဗျမလှထေးရဲ့တကူလုံးမှာထူးခြားချက်နှစ်ချက်ကပေါ်တင်ကြီးဖုံးမရဖီမရဖြစ်နေတာအဲ့ဒါကြီးကဘာလဲဆိုတော့၁သွားရန်ခေါ်တယ်၂ဖင်ရန်ကောက်တယ်ဘယ်တက်နိုင်မလဲဗျာဘဝပေးကုတူပဲအဲ့ဒါကိုဒေါ်ပူကျွေကြီးကမညာမတာနဲ့လက်ညှိုးကောက်ကောက်ထိုးပြီးဟဲ့တခေါဖင်ကောက်ဓာရင်ကောက်မရဲ့လို့လူကြားသူကြားတဲ့အော်ကြီးဖြစ်ကြရန်တွေ့တာအဲ့ဒါကိုမလှထေးကနာကြီးလို့မစုံကဘာကြည့်ရင်တော့ဥရမ်းမကြည့်ဘူးလို့ညှိုးထားတေးထားတာဟောကြည့်အလူလုံးနေတဲ့လင်းယုံဖျောင်းတဲ့အိမ်ရှိရအလွဲသာမရှောင်သာချက်လျှောက်ရတော့မယ်ဆိုတော့တခြားဆက်ကျင်ဘက်လမ်းရဲ့ဟိုဘက်ချမ်းစီမျက်နှာကိုအသေးလှည့်ထားတယ်ဇက်ကြောတွေတောင်တောင့်နေမလားပဲညနှကြောကိုလည်းတင်းထားတယ်ဈေးချင်းနှောင်းကိုတောင်စစ်ကွေးမှာချိတ်ထမိန်ဆာကိုဒူးတဝက်ပေါ်အောင်မထားပြီးဇက်တောက်ဇက်တောက်နဲ့တုတ်ချေတင်တော့တာပဲဟဲ့မလာဒီဘယ်ကလာတော့ဟဲ့မလာသေးတရားကိုခက်တုတ်တုတ်တက်ဖို့စူးစားကမှအလူအိမ်ချင်ဝမှာရန်နေတဲ့အန်တီလာမြင်ဖြစ်အောင်မြင်သွားပြီးလှမ်းနှုတ်ဆက်တယ်မလာသေးကမကြားကြအောင်ဆောင်းပြီးဆွဆက်လျှောက်လည်းမရဘူးအန်တီလာကပြပြတလဲနဲ့အမေကြီးကဈေးရောင်ပြန်လာပြီးို့လာလာအတော်ပဲဒီမှာအလူလုံးနေတာတခါတည်းဝင်စားသွားအောင်မလာသေးကတမင်ကိုတိတိတတ်တာဒီဆက်ခနဲ့မေးထိုးပြီးမျက်နှာကိုပိုလှဲပြတယ်ခြေလန်းတွေကိုလည်းအရှိန်မြင့်လိုက်တယ်အရှိန်သုံးမနားမလဲတဲ့အန်တီလာသွားဖြဲကြီးနဲ့ပြုံးပြပြီးအတင်းဆုပ်ဖိတ်တော်တာဟဲ့လှထေးဩလာစမ်းပါဟဲ့အမနာစမ်းပါနဲ့ဒီအိမ်ကအလှနဲ့ဆွေလိုမျိုးလိုနေတာလာဟောင်းငါဝင်စားစဉ်းစားတာကြည့်ပါတော့ဗျာကိုနဲ့ရှင်ဖြစ်ထားတဲ့အိမ်ပေါ်တက်ပြီးမျက်နှာပြောင်ပြောင်နဲ့မောင်းငါသွားစားဖို့ကို့ကိုဖိတ်ခေါ်ခံရရင်ဘလို့ခံစားရမလဲမလာသေးရတော့အလိုက်ကန်းဆိုးမသိတဲ့လူနဲ့အန်တီလာကိုဒိုင်းကနေနှဆောင်တစ်ချက်လှမ်းထိုးတယ်။ဒါကိုလည်းအန်တီလာကအထာမပေါက်ဘူး။သူ့အရွယ်ကြီးမှအာမနာကြက်ကလက်စိန်တုံးကြီးအတန်ဆာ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 နဲ့။လာစမ်းပါဟဲ့လာသေးရဲ့။အော်ခက်လိုက်တာ။နင်းရရှက်နေပြန်ပြီ။မရဘူးမရဘူးစားပြီးမှသွားရမယ်နော်။ဟဲ့ဟဲ့ဖူစောရဲ့ဒီမှာလာသေးကိုဆွဲစမ်းမအောင်။လောကွတ်ချော်ပြီးဖိတ်ခေါ်သူပါအန်တီလာဘူးမတိဘာမတိအတွင်းဝင်ဆွဲသူကဖိုးစောအဲ့ဒီမှာကြည်လိုကောင်းတော့တာပဲမလှသေးဘူးဖိုးစောလက်ဆွဲခေါ်နေတဲ့ပုံကအလူအိမ်ထဲကိုဖိတ်ခေါ်ရတယ်မတူဘူးဇက်ပွဲထဲမှာရာဇဝတ်သားကိုသူ့တက်ကုန်းမှာကွမျက်ဖို့လူချမ်းလုပ်တဲ့အာနာပကွက်သားတရွတ်တိုက်ဆွဲခေါ်နေပုံမျိုးကြီးဗျမလှသေးရလဲအတင်းစွတ်ပေခဲ့ပြီးခြေကန်ယုံတာလှုပ်လှုပ်ငါ့ကိုလှုပ်ဟာလာပါဗျာစားသွားစမ်းပါမဟင်းကကောင်းကကောင်းတယ်လို့လို့အခုချက်ချင်းလို့အော်လိုက်မယ်နော်ဖူစောအောင်ဆွဲမလှသေးရခြေဆုံးတောင်းတောင်းကြီးကန်းပြီးရုံအာဘာပြောကောင်းမလဲအလူအိမ်ရှိမှဘရုံသုံးကားနဲ့ပေါ့ဗျာအလူအိမ်ထဲကအကြောင်းသိနေတဲ့လူတွေကလည်းခွာကြနေတော့တာပေါ့ဝင်ဆွဲရကောင်းနူးနူးနဲ့ဟဲ့လွတ်လိုက်သွားပါစေလို့ပြောရအောင်ကောင်းနူးနူးနဲ့အဲ့ဒီအချိန်မှာပဲဟဲ့အောင်ငါမိမလွတ်လိုက်ကမူးရှူးတို့အော်တန်ကြီးနဲ့တိတ်ပန်စိန်လာတယောက်ငှက်ကြီးတောင်ဓာကြီးဆွဲပြီးပြေးလာတယ်။ဟာရှုပ်ကုန်ပြီ။ဦးခွေးနေရလဲမော်ဟင်းကောင်းအုပ်မှွေတဲ့ရောင်းမာကြီးကိုကင်ပြီးပြေးအစင်။ဆွဲတဲ့သူကဆွဲ၊စိန်ခေါ်တဲ့လူကခေါ်ရက်ွက်ထဲမှာနေကြတဲ့သူ့ဘက်ကိုယ့်ဘက်ပတ်သက်ရာပတ်သက်ကြောင်းတွေအကုန်လုံးအလူအိမ်မှာစုပြီးရောင်းနေကြတဲ့အချိန်ဆိုတော့ဘုံတိုင်းတွေတဲပြီးဆွဲကြလွဲကြရိုက်ကြနှက်ကြနဲ့အလူပွဲကနေရံပွဲကြီးလုံးလုံးဖြစ်သွားတော့တာပဲ
တေမင်းနိုင်ငံမှာ၃နှစ်ပတ်ဆက်အခန်းကဖူးစောတရားသူ့ကြောင့်အလူအိမ်မှာဒုတ်ဆွဲတာဆွဲရံပွဲကြီးချပြစ်သွားလို့အားနာလာပဲလားမသိဘူးတော်တော်ကြီးငြိမ်ချသွားတယ်အန်တီလောက်လည်းနည်းနည်းလန့်သွားတယ်ထင်ပါရဲ့အရှင်ရလောက်ဘလူးပလဲလုံးလုံးထွေးထွေးမနေတော့ပဲရှောင်ဖဲရှောင်ဖဲလှုပ်လာတယ်အန်တီလောက်နဲ့မကောင်းတာတော့ဟုတ်ပါရဲ့ဒါပေမဲ့ဆိုးတာကားပွဲစားဥပွားရူသားအဖာနဲ့သွားရောနေရပဲဥပွားရူသားအဖာဦးချောင်ကြားရီသူ့သားအောင်ပလာစိုက်ကားနင်းနေသူတို့သားအဖနှစ်ယောက်စလုံးကဘဝပြေးကုသိုလ်ကံအစိုးပြီးမကောင်းတော့ခါကုန်းနေရဗျာပြီးတော့ခကုန်းတို့ရဲ့ထုံစံအတိုင်းကျောလေအစီရိုးကြီးခုံထပြီးတော့ဘူကြီးဖြစ်နေတယ်ဗျာအဖေရောသားပါနှစ်ယောက်စလုံးခါကုန်းကုန်းပေါ်ဘူကြီးတင်ထားသလိုဖြစ်နေတော့ခါပုနဲ့သားအဖလို့ရက်ွက်ထဲကလွယ်လွယ်ခေါ်ကြတယ်ခါပုဆိုတဲ့စကားလုံးကလည်းအရှက်အခေါ်အဝေါ်နဲ့ပြောချစတဲ့ဆိုကပုလို့အတန်းထွက်တယ်ဗျ။အဲကြက်ကြက်ဖန်ဖန်ပဲပြောပြောပါပဲပြောပြောအကြောင်းတိုက်ဆိုင်မှာဒီလိုတနည်းငယ်တွင်နေနေလေပိုင်းဆိုရင်အမရုပ်မြင်တန်ကြားကန်ဒရင်ရုပ်ရှင်ကားဟောင်းတွေပြန်ပြန်ထုတ်ခွင့်ကြနေကြမဟုတ်လား။ဒီရက်ွက်လေးအတွက်ကြတော့လေအဲ့ဒီအစီအစဉ်နောက်ကိုပဲဖြောပြေးရေးအတွက်အားကိုးပြီးကြည့်ကြည့်နေရတာ။အဲ့ဒီရုပ်မြင်တန်ကြားအစီအစဉ်မှာမကြမကြလက်ပြလေးရှိပြီးလူစိတ်တယ်များတဲ့ရုပ်ရှင်ကားကအကယ်ဒမီစိန်မြင့်နဲ့ကလေးတယောက်စာအောင်ထုံးလေးကိုပါတဲ့ဟိုစကားဗျာပါတဲ့စကားနာမည်ကအဖေတစ်ခုသားတစ်ခုဟုတ်တယ်အဲ့ဒီစကားနာမည်ကိုတရက်ကွက်လုံးဝလူတွေကနှုတ်ကြိုးနေကြလို့ပဲလားမသိဘူးကပုကိုစီနဲ့ဥပွားတို့အောင်ပလာတို့သားအဖအိုးခက်လွယ်လွယ်ပဲကပွန်းတက်လိုက်ကြတယ်အဖေကပုသားကပုတဲ့သားကပုချစ်တဲ့အောင်ပလာကလည်းစိုက်ကားသာနင်းစားနေတာဂိတ်မှာစိုက်ကားကိုမှန်မှန်ထိုးတာမဟုတ်ဘူးဂိတ်ထိုးထားပြန်တော့လည်းပါစင်ဂျာရရင်တော့စိတ်လိုလျာမရှိရင်လိုက်ချင်မှလိုက်တာသတင်းစာကိုဟန်ကြပန်ကြဖြန့်ဖက်ပြီးသူ့မေးစရာမုတ်စိန်ငုတ်တူတူပို့ရင်တကယ့်မဟာပညာရှိအိုင်တင်ဖန်းကျင်ဖန်းနေတတ်တာတခါကလည်းသတင်းစာတွေကခီးသွွားလုံငယ်အကြောင်းသတင်းအတို့အထွာလေးကိုဖတ်နေရင်ဟာခက်တီတီနဲ့ဒူးတနဲ့နဲ့ပြောသေးတာကျွန်တော်တေချာလေးလာကြည့်လိုက်တော့ကျွန်တော်နိုင်ငံကိုလာလေကြတဲ့ foreigner တွေထဲမှာအများစုကနိုင်ငံခြားသားတွေပဲဗျကဲကြည့်အောင်မလာရဲ့ရွှေညင်တော့အတုလည်းအတုမရှိစင်မဲစဉ်းစားကြည့်စမ်းပါဦးနော် foreigner တွေထဲကအများစုကနိုင်ငံခြားသားတွေဆိုပဲ foreigner ဆိုမှတော့အကုန်လုံးနိုင်ငံခြားသားတွေကြီးပဲမဟုတ်လို့မင်းအမေလေးနေပါပါလာရမှာလားလို့မေးမိပြီးတော့နေရင်းကိုပဲဘဲပြန်ညာပြန်ရိုက်ဖို့ကောင်းနေတော့တာအဲ့ဒါကိုကိုစင်းသူကခန့်တီတီနဲ့အန်ဟောတရားဆောင်ပြီးဟေးဟုတ်ရဲ့လားမောင်မလားရဲ့လို့ပင်ပြီးတော့ဒင်းကဟာဗျာတုတ်ဆိုရဲကောင်ကမပိုင်မဲနဲ့ပြောပါမလားဗျဒီအချက်ကိုကျုပ်ကိုယ်တိုင်နှစ်ရှည်လာများတိတိကျကျလေ့လာထားတာလို့ရုပ်တည်ရင်းနဲ့မိမ့်မိန်လို့ပြီးပြောပါလေရောဘယ်နဲ့ရှိစားသားကပူကတင်အဲ့ဒါလိုလားဆိုတော့မဟုတ်သေးဘူးအဖေကပူလုပ်တဲ့ဥပွားကလည်းအုတ်တစ်ချက်တဲတဝင်နေရကသူ့တက်ဆန်းတလောက်တနိုင်တစ်ပိုင်ဝင်ဝင်ပြီးကြောင်ပြသေးတာသူကြတော့အသက်ကြီးပြီဆိုတော့ကလူရဝင်ချင်တဲ့ယောဂါအစစ်ပိုပါလာသေးတယ်တခါရက်ခွက်ဓမ္မယုံအစ်စ်ပြင်ဆောက်ဖို့အစီအဝေးလုပ်ကြရောရက်ခွက်သူရက်ခွက်သားတွေကတော့လက်လုံးလက်စားတွေဥစ္စာဘယ်ရလာညဆဆတက်နိုင်မှာတဲ့တော့ဒါပေမဲ့အဲ့ဒီခေတ်ကပါတီကောင်စီနဲ့ပတ်သက်ရာပတ်သက်ကြောင်းကျွန်တော်တို့မသိနိုင်တဲ့ကြိုးကြောင်ဆင်ရမှုတွေနဲ့ကမကထာလို့မတီမဲ့လူရှင်တွေပေါ်လာတယ်။တကယ်အထိတ်တဲတတိရီပေါ်ဗျာ။ तू ကဘလောက်ထဲမဲငါကဘလောက်ထဲမဲနဲ့ဝင်းအော်နေလိုက်ကြတာများခလေးတွေတင်ချအလီရွတ်တာကြနေရပဲ။ကျွန်တော်တို့လိုသမဝါယမဆိုင်မှာငစိန်ဆန်ကိုတန်းစီတိုးစားနေရတဲ့ရက်ကွက်သူရက်ကွက်သားတွေအဖို့ရောဗျာ။သူတို့အလှူတာရုခေါ်ဖို့မေးပြီးပစက်အဟောင်းသားရေးကြည့်နေရတယ်။ကိုနဲ့မဆိုင်တယ်လို့ကြီးဟာကို။အဲအစီအွေးပြီးတော့လက်ဖက်တုံးနဲ့ရင်းနှွေးချင်ဝိုင်းဖွဲပြီးအလာပါတာလာပါပြောချဆိုကြတော့လေအဲ့ဒီတထွေးရဲ့စကားဝိုင်းကတင်းကနန်းကနေစင်းနေလို့မရှိဘူး။ကပုဥပွားအဲ့ဒီလိုစကားဝိုင်းထဲကိုမှဝင်တိုးတာ။ဟိုတထွေးရကပြောချဆိုကြရင်ဘီလက်မြေစည်းနှုံးတွေကျောင်းပြင်ကလူတစ်စည်းရဲ့အကြောင်းရောက်သွားပါလေရောအဲ့ဒီမှာရင်ကပုဥပွားပြုံးဆိုဝင်လာပြီ
ကျွန်းသိရရင်နည်းနည်းလောက်လိုချင်တယ်ဗျာ။သူ့စကားကြောင့်ဟိုတထေးတွေမျက်လုံးပြူသွားကြတယ်။တယောက်နဲ့နာဟိုတယောက်မတိမတာလိုလိုနဲ့အခဲခဲကြတယ်။အဲ့ဒီတော့ကကျွန်းသိကအစိုးရကစက်မှတ်ထားတဲ့တားမြစ်ကုန်ပစ္စည်းလေးဗျာ။နောက်ဆုံးအကျဉ်အဖန်အဆက်အသွယ်ကောင်းပုံရတဲ့တထေးတယောက်ကအချီအပွားကျန်အလုတ်ဖြစ်လို့ဖြစ်များအရေးစွန်ပြီးမေးလိုက်တယ်။ဒီကနောင်ရဟိုကျွန်းသိရရင်ဘယ်နှတန်လောက်လိုချင်တာလဲ။ဟုတ်တာပေါ့။သူတို့လိုတထေးတွေအဖို့တော့တစ်ပမာနာကိုတန်လောက်နဲ့ပဲတွက်ချက်ပြောဆိုမှာပေါ့ဗျာ။အဲ့ဒါလိုမေးလိုက်တော့မှပဲဥပွားဖင်ကုတ်တလူလူခေါင်းကုတ်တလူလူနဲ့လမ်းကဆဆမဟုတ်ပါဘူးဗျာ။သွားကြထုတ်ဖို့အစားတစားနှစ်စားလောက်ရရင်တော်ပါပြီ။ကြရရတဲ့လူမှန်သမျှဥပွားကိုတူတူရောကြဲကြဲပါဖိစဲကြတော့တာပဲမစဲပဲနေနိုင်ယူလာဗျာလုပ်ပုတ်ကဥပွားကိုတပြေးတောက်တောက်နဲ့ဆဲလို့ဆိုလို့မဆုံးနိုင်တဲ့လူကတော့ကျွန်တော်တို့နဲ့လမ်းထဲကဥပွားကိုတပြေးတောက်တောက်နဲ့ဆဲလို့ဆိုလို့မဆုံးနိုင်တဲ့လူကတော့ကျွန်တော်တို့လမ်းထဲကဥပိခင်ဆိုတဲ့လူကြီးပဲအဲ့ဒီလူကြီးကမြို့နယ်ပါတီယူနစ်မှာဘာဆိုလားပဲဗျာပစံလည်းရှိတမိချောလှလှလည်းရှိတော့ကျွန်တော်တို့အုပ်စုနဲ့လည်းတစောင်းစင်းနဲ့မျက်ချီဗျာမတည့်ဘူးကဲထားပါဦးဖြည့်ခင်နဲ့ကျွန်တော်တို့တက်တဲ့ပြဿနာနည်းနည်းကြီးတော့ကဲထားပါဦးဖြည့်ခင်နဲ့ကျွန်တော်တို့တက်တဲ့ပြဿနာအကြီးကြီးဆိုတော့နောက်မှပဲတက်တက်ပြောပြတော့မယ်အခုကိစ္စဥပွားအကြောင်းတချို့ကစောတကတက်ကောင်းတက်ခြင်းနဲ့ဥပွားကိုတပြေးတောက်တောက်နဲ့ဆဲလို့ဆိုလို့မဆုံးနိုင်တဲ့လူကတော့ကျွန်တော်တို့လမ်းထဲကဥပိခင်ဆိုတဲ့လူကြီးပဲအဲ့ဒီလူကြီးကမြို့နယ်ပါတီယူနစ်မှာဘာဆိုလားပဲဗျာပစံလည်းရှိတမိချွတ်ချော့လှလှလည်းရှိတော့ကျွန်တော်တို့အုပ်စုနဲ့လည်းတစောင်းစင်းနဲ့မျက်ချီဗျာမတည့်ဘူးကဲထားပါအဖေခင်နဲ့ကျွန်တော်တို့တက်တဲ့ပြဿနာအကြီးကြီးဆိုတော့နောက်မှပဲတက်တက်ပြောပြတော့မယ်။အခုကိစ္စဥပွားအကြောင်းတချို့ကစောတကတက်ကောင်းတက်ရှင်ကြမယ်။မင်းဟာလဲကွာဥပွားကားပွဲစားလို့လဲဆိုသည်။အဲ့ဒီလောက်တောင်လူရိတ်လူကဲမသိအားရသလားယုတ်တိမရှိလိုက်တာလို့။စကားအဖြစ်သာပြောရတာဥပွားတကယ်ကားပွဲစားစစ်စစ်မဟုတ်ဘူးဗျ။ရန်ကုန်ကကားပွဲစားတွေနဲ့အတိအကျမ်းလေးဖြစ်တယ်ဆိုရုံနဲ့ကြာနဲ့သူ့ဘက်ကအတင်းကရောလိုက်ပြီးတော့ဟိုပွဲစားအုပ်စုတွေကြာဟိုနားမော်မော်ဒီနားမော်မော်နဲ့ဆွလူရဝင်အောင်ရောရောင်နေရနေမှာပါပြီးရင်အဲ့ဒီကားပွဲစားတွေပြောလိပြောထားရှိတဲ့အခြားစကားတွေဘန်းစကားအခေါ်အဝေါ်တွေကိုမှတ်လာပြီးတော့ရက်ွက်ထဲကလက်ဖက်ရည်ဆိုင်ကလူထူထူရှိပြီးဆိုရင်အာပေါင်းအာရင်းတန်တန်နဲ့မှုတ်တော့တာပဲပပလီကာကိုဖင်ထောင်းနဲ့အလဲအထက်လုံးရင်အောက်ကဘယ်လောက်လိုက်မလဲတော့သားမင်းဆွဲတူတူကတန့်နေတလက်ကင်မဲတို့အဲ့ဒီကဘော်ဒီဆေးသားကိုခောက်ကြည့်လိုက်တော့ပတ်သီးတံပါနေရဲ့တို့အဲ့ဒီကဘော်ဒီဆေးသားကိုခောက်ကြည့်လိုက်တော့ပတ်သီးတံပါနေရဲ့တို့ဥပွားပစက်ကအမြုပ်တစီစီဝေအောင်ထွက်ထွက်ကြနေကြအဲ့ဒီလေလုံးထွားထွားကြည့်ရအကြောင်းမသိရင်ဖြင့်သူ့ကိုတကယ်ဝါရင်ကားပွဲစားသည်လို့ထင်ကျင်စရာပေါ့ဗျာအဲ့ဒီလေစည်းလေသာတချို့မှာမဦးမလဲနဲ့လိုက်မျောရင်စားရောက်ပါခမန်းဝင်ပြီးမှိုင်းပြီးရဲ့အထုံကထိုင်ရတော့ဘသူရှိအောင်ပါလဲဗျာကျွန်တော်တို့ရဲ့ဖူစောပေါ့ခဏမနဲ့ပြန်ဆိုရင်ပဲကားတစ်စီးလောက်အရောင်းအဝယ်ဖြစ်လိုက်ရင်တိမ့်နဲ့တောင်းနဲ့ပဲချီပြီးငွေတို့ပတ်ရတော့မလိုလိုပါလိုလိုဟုတ်စောနဲ့ကပုဥပွားတို့နှစ်ယောက်သားခေါင်းချင်းဆိုင်ပြီးကြိတ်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 လုံနေကြပုံများပြောပါရယ်အဲဒီနေ့ကျတော့ကျွန်တော်တို့အုပ်စုကရက်ွက်တောင်ကားမတိုင်တာလက်ဖက်ရည်ဆိုင်ကိုထွက်အလာလမ်းထိပ်မှာဥပွားနဲ့တို့မီရောဥပွားကတကယ်ကိုအလုတ်ကြီးအကန့်ကြီးတမားတို့ရဲ့အရေးကြီးနေတဲ့ item မျိုးနဲ့ဖိုးစောရဲ့လက်ကိုဖမ်းဆွဲပြီးဟဲ့ဖိုးစောဖင်ကောက်ရရင်ဒီစည်းလောက်ဆွဲမယ်ငါမှဝယ်လက်ရှိရယ်ဟုတ်စောကတနောမျက်နှာကိုတလဲဥပွားကျော်ပေါ်ကကပူကြီးကိုတလဲကြည့်ရင်နှလုံးလေးပေကလေးပေကလေးနဲ့ဗျာဖင်ကောက်ဘာဖင်ကောက်လဲဦးလေးပွားအာမင်းကလည်းအပါကွာစလုံးကားဖင်ကောက်ကိုပြောတာကွာအဲ့ဒီတော့ကစလုံးကားဖင်ကောက်ဆိုတာဝင်ကားစရှိသေးတယ်ဗျာ
ရှားလဲအတော်ရှားတယ်။ဈေးလည်းကြီးရဲ့။ကျွန်တော်တို့ပတ်ဝန်းကျင်မှာဖယ်ရှိမှလည်းဗျာ။ဒါပေမဲ့တကောင်သာဖို့ဆိုတာသူ့ဘွားရဲ့ဝင်းညက်ရှာခိုင်းတဲ့အထင်များအောက်မေ့နေလားမသိဘူး။မေးစိကလေးပုခါပုခါနဲ့ခဲအေးအေးပဲ။ Okay okay သဘောပေါက်ပြီဦးလေးပါ။ကျွန်တော်ရှာထားလိုက်မယ်။ကပူဦးပွားတော့သွားတော့ပဲလုပ်ပြီးတော့မှတခုကျန်နေသေးတယ်ဆိုတာကိုတတိယသွားတဲ့ပုံစံနဲ့ပြန်လှည့်ပြီးနေပေါင်းကွာပြောဖို့တခုရှင်နေသေးတယ်ငါဝယ်လက်ကရှဲဆောင်မှလိုချင်တာတယ်ကွာရှဲဆောင်ဆိုတာရောမင်းသိရဲ့လားကားရှိပိုင်းကခက်ဆောင်ဆောင်လေးအပြင်ငေါထွက်အာဗျာဒီလောက်တော့သိပါတယ်ဦးလေးပွားရအေးအေးသိရင်ပြီးရောဦးပွားပြောစရာရှိရာပြောပြီးမပူမပင်မကြောက်မကြနဲ့လေးချွန်ပြီးထွက်သွားတယ်။ဖူးစောကလည်းခေါင်းကြီးတမောမောဘေးကကြားနေရတဲ့ကျွန်တော်ကိုစင်သူနဲ့ပတိစရာတို့၃ယောက်သားတော့နှလုံးပြူနေရတယ်။ဘယ်နဲ့ဗျာရှဲဆောင်ဆိုတာအစာပိုင်းတော့ကသူပြောတဲ့စလုံးဖင်ကောင်းနဲ့ဘာမှမဆိုင်တက်တက်စီ။ကြည့်ရတာကပူဦးပွားကိုအမြင်ကဲနေတဲ့သူတယောက်ယောက်ကပညာပေးချင်တာနဲ့အဘဘောမှာမရှိတဲ့ကားအမျိုးအစားကိုတမင်ညစ်ပြီးရှာခိုင်းလိုက်တာနဲ့တူပါရဲ့ဗျာ။ဂျာဟိုပဲဘူးမတိဘာမတိနဲ့ဂျားရဲကအဟုတ်မှန်နေရဖို့ဆိုတာတစ်ဖက်ရဲ့ဆိုင်မှာထိုင်ရင်ဒူးကလေးတစ်နက်နဲ့တကယ်တော့ပတ်စံဆိုတာကိုကလိုက်ရှာနေရတာမျိုးမဟုတ်ဘူး။ကိုကိုလိုက်ရှာပြီးပေးတဲ့ဟာမျိုးပါကွာ။ဘာညာနဲ့လှုပ်သေးတာ။ကျွန်တော်တို့ပတ်စံနဲ့ဝယ်တိုက်တဲ့လက်ဖက်ကြီးကိုတစ်ဖက်နှစ်ဖက်တောက်ပြီးတော့လေ။ဒါနဲ့ကျွန်တော်တို့လည်းခွေးမသားမှတ်လောက်သားလောက်ရှိပါစေအောင်စိတ်ထဲရစိတ်ကြုံသွားပြီးဘာမှမပြောပဲပြစ်ချလိုက်တယ်။အဲမကြပါဘူး။နောက်တစ်ပတ်လောက်မှရင်ပြဿနာတက်တော့တာပါပဲ။ပြဿနာတက်တာကလည်းအဲ့ဒီကျွန်တော်တို့ထိုင်နေကြကားဂိတ်နာအောင်တပြေလက်ဖက်ရည်ဆိုင်လေးမှာပဲ။ကျွန်တော်တို့ကလည်းအားအားရရရှိရင်အဲ့ဒီလက်ဖက်ရည်ဆိုင်မှာပဲဖင်တောက်ချပြီးထိုင်နေကြအဲ့ဒီနေရာလေရင်းနှီးချမ်းတအိုးပြီးတအိုးမှတောက်ပြီးကျွန်တော်နဲ့ပကြီးစရာဖူးစောအုံနောက်ဆောင်ဝိုင်းကျက်နေကြတယ်။ဟောင်ဖူးစောမင်းမျက်နှာဝှက်ချက်နေရလဲကြောက်တယ်လို့မရှိပါလား။စေးမလိမ့်ဘူးလား။ဖူးစောကခေါင်းကုပ်ရင်းလိမ့်နာမှာစုံနေတာပဲဗျ။တက်မှမတက်တာ။ဝိနာကန်နာများလာတော့မသိဘူး။ပြောမယ်ဆိုလည်းပြောစရာပဲဗျ။ဒီကောင်းမျက်နှာပေါ်ကဝှက်ချက်တွေကတပတ်တစ်ပြက်တူးလက်စားအာလူးဆိုင်ခင်းကြနေရပဲ။ဒါနဲ့ပတိစီယာညနာကိုခက်တီတီထားပြီးအဲ့ဒါဆိုရင်ဟိုကွာအော်စင်ဘူးဆိုတာဝဲလင်းကြည့်ပါလားကျွန်တော်ကမရင်မိအောင်နှခမ်းကိုဖိကိုက်ထားလိုက်ရတယ်ဒါပေမဲ့ဖိုးစော့ရဲ့တုံးတဲ့အချက်ကတော့အော်စင်ဘူးဆိုတာစကလေးနဲ့ပြောနေမယ်မရှိမိဘူး तू ကပြန်ပြီးတော့မေးလိုက်သေးတယ်အော်စင်ဘူးဆိုတာဘူးအကြီးလားဘူးအသေးလားဗျဘယ်မှာဝဲရမှာလဲပတိစီယာရေချင်နေတဲ့ပစ္စက်ကိုလက်ခုံနဲ့တုပ်တလို့လို့ဘာလို့လို့ကွဲလို့ရင်။အော်စင်ဘူးကတော့ဘူးတေရောဘူးကြီးရောစိုက်ဆုံးဝင်လို့ရပါတယ်ကွာ။မိတုရယုံစာတင်တိုင်းနာစေးဆိုင်မှာမြေကြည့်ပါလား။အေးဗျာနောက်နေ့ကျမှသွားဆုံတင်ကြည့်လိုက်အောင်။ဘေးဝိုင်းကနှစ်စုံနှစ်ဖြာကြားလိုက်ရတဲ့သူတွေကလည်းဖူးစောမသိအောင်တိတ်တိတ်တိတ်ပြီးတခွိခွိနေကြတယ်။အဲ့ဒီ1986 89ခုနှစ်လောက်တုန်းကတော့လူငယ်ဘဝရဲ့ပျော်စရာရှင်စရာဆိုတာအဲ့တလောက်ပဲရှိရကြ။တစ်ခေဆိုင်ထိုင်မယ်။တယောက်ကိုတယောက်နောက်မယ်ပြောင်းမယ်။ဆိုင်ရောက်ဖွင့်တဲ့တစ်ချိန်နားထောင်ရင်လက်တလောဖက်ဖြစ်နေတဲ့စာအုပ်အကြောင်းပြော။သတင်းစာကိုနောက်ဆုံးစာမျက်နှာကနေစပြီးပြောင်းပြန်လှန်ဖက်။ရှေ့ဆုံးစာမျက်နှာကလည်းဖက်ရှင်စရာမှမရှိပဲ။ပြီးရင်တော်နာစာမျက်နှာမှာပါတဲ့အစိုးရအလုပ်ဌာနခေါ်စာလေးပါလေးကြည့်။ဒီလောက်ပါပဲဗျာ။ခုခေတ်လိုဘီယာဆိုင်တွေအရက်ဆိုင်တွေလည်းမပေါ်သေးဘူး။ဗီဒီယိုခွေဂိမ်းဆိုင်တွေအင်တာနက်ဆိုင်တွေနဲ့စကက်တူတူကောင်မလေးတွေမပေါ်သေးဘူးဗျ။အဲ့ဒီတော့လက်ဖက်ရည်ဆိုင်ထိုင်ငင်းခုံဆွေးနွေးနောက်ပြန်ဌာနဲ့ပဲအချိန်ကုန်ရတာ။အခုလည်းဖိုးစောကိုဝိုင်းပြီးနောက်ပြန်နေကြတော့လက်ဖက်ရည်ဆိုင်ထဲကိုကပုဥပွားကုန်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 းနဲ့ဝင်လာပါလေရော။အဲ့ဒီမှာရင်ဖိုးစောကဝန်တာအာရနဲ့ဟာဦးလေးပွားအတော်ပဲဦးပွားကလည်းပင့်ကိုကြီးတကောင်လိုကုန်းကွားကဦးပွားကလည်းပင့်ကိုကြီးတကောင်လိုကုန်းကွားကခြေကားရလက်ကားရနဲ့
ဘာလဲဖို့ဆိုဟိုကိစ္စလားသူတို့နှစ်ယောက်စလုံးမစားရဝါခမန်းစိတ်ကူးအရှင်လွန်ပြီးဝမ်းမမြေလေးမမြေဖြစ်နေကြတာဗျဘလောက်တောင်မမြင်ကြတယ်လဲဆိုရင်တော့သူတို့နှုတ်ကနေပက်ပြီးလက်ဖက်ရည်ဆိုင်နေဦးတန်ချိုက်ပင်ပင်လေးတလုံးဆွဲလို့ငိုက်ဆိုင်ငိုက်ဆိုင်နေဝင်လာတဲ့မလှထေးကိုလည်းမမြင်မိကြဘူးကြည့်ရတာမလှထေးကသူ့ယောက်ျားသိပ္ပံစိန်နာတော့ကိုလက်ဖက်ရည်ပါစဲလာဝဲတာနဲ့တူပါတယ်ဒီနေရာမှာမဖြစ်ချင်ပါဘူးဆိုမှတိုက်တိုက်ဆိုင်ဆိုင်လွဲစော်တတ်တဲ့အာတာဘလော့ရှ်ရဲ့ဥပဒေကိုအပြစ်တင်ရမလား။ကာယကံရှင်မလှချေကိုယ်တိုင်ရဲ့ခေါလုံးနှရဲ့သွားနဲ့ကောက်လုံးနှရဲ့ဖင်ကိုပဲအပြစ်တင်ရတော့မလားမပြောတတ်ပါဘူးဗျာ။မလှချေတရားကိုပိုးစောနောက်ကနေဖျက်လျှောက်တဲ့အချိန်မှာပဲပိုးစောကအတန်ပြဲကြီးနဲ့ပူလီဘော့ရှာခိုင်းတဲ့ရှဲဆောင်ကိုကျွန်တော်တွေ့ထားပြီဗျာဟာဟာ ဒီစကားကသူ့ကိုများဆောင်းပြောနေရလားဆိုပြီးမလာတီးရပူစော့ကိုဒေါသတကြီးနဲ့ဒိုင်းကနေမျက်စောင်းပြထိုးလိုက်တယ်ဟုတ်တယ်ချင်းမဲဆိုတဲ့ထင်ချင်းစရာလေရုပ်ွက်သုံးပန်းစကားအရာတော့ရှဲဆောင်းဆိုတာသွားခေါ်တာကိုခေါ်တာမဟုတ်လားဗစက်ထဲကနေအပြင်ကိုတဆောင်းကြီးငေါ်ထွက်နေတဲ့တပေါင်းမောက်မောက်ကြီးတွေကမော်တော်ကားထိပ်ဥပိုင်းနဲ့တူလို့လေဒါကြောင့်မလှတီးရသူသွားခေါ်တဲ့အကြောင်းဖိုးစောနဲ့ဥပွားတို့အထာစကားနဲ့ဟားနေကြတာပဲလို့ထင်သွားပြီးရှင်ထဲကအတန်တိတ်တိတ်ပြီးတောက်ခေါက်လိုက်တယ်။မလှတီးရဲ့မျက်လုံးတွေပြွထွက်လာပုံကဒေါသကိုမနေကြီးဖိချမျိုးတိတ်နေရတဲ့ပုံပဲ။အဲ့ဒီအချိန်မှမှကပုဥပွားဂျဲဟဲဆိုတဲ့ရည်တန်းဆိုးကြီးနဲ့ရှေးဆောင်ရုံတသက်ပဲလာกว่าဖိုးစောရဲ့ဟဲဟဲရှဲဆောင်ုံနေမကဘူးဖင်မာကောက်သေးတဲ့ဦးလေးရေဟဲဟဲဂိုင်းဒါကတော့ဖြောင်းကြကြစော်ကားလုံးနေပြီပြီးတော့စော်ကားယုံနေမကမဆိုးထိုးတန်ရင်တပြဲပြဲတဟဲဟဲနဲ့ရီထေတောင်ပြောင်နေမှတော့မလှတေးဘဲနဲ့လှုပ်ပြီးတိခတ်နိုင်တော့မှာလေဂိုင်းဒါကတော့ဖြောင်းကြကြစော်ကားလုံးနေပြီပြီးတော့စော်ကားယုံနေမကမဆိုးထိုးတန်ရင်တပြဲပြဲတဟဲဟဲနဲ့ဒီထေတောင်ပြောင်နေမှာတော့မလှတီးဘဲနဲ့လို့ပြီးတိခတ်နိုင်တော့မှာလေမမိုက်သားဖို့ဆိုတာပါစက်ကိုပြိမအုပ်သေးပဲကဲဘဲနဲ့လည်းဥပါရှဲဆောင်ဖင်ကောက်ကိုတော့ကျွန်တော်တွေ့ထားပြီးဥလိဆွဲမလားစကားတော်မဆုံးနိုင်ဘူးကဲဆွဲတင်အောင်ဟဲ့ဆွဲတင်အောင်ဟဲ့တေးချင်းစိုးတွေဖြန်းဖြန်းအမလေးဗျမလှတီးကဖို့ဆိုကိုနှက်လိုက်တာများလက်တောင်မလဲဘူးဒါနဲ့တင်အားမရလို့သူကင်လာတဲ့ဒံကြိုက်အပိန်နဲ့လေဖိုးစောကောင်းကိုတထောင်တောင်ပြောင်းခောက်သေးတာဗျ။တောင်တောင်ခွန်းဒုတ်အမလေးဗျာလောက်ကြပါဦးဗျာ။မြမစာဆရာကိုစင့်သူရဲ့စကားနဲ့ပြောရရင်လောကနီတိရဲ့မှာပါတဲ့ရန်သူချေမှုန်းတဲ့နေရာမှာတိုက်ကြက်ခဲ့သူရဲရင်ရမည်ဆိုတာဒါမျိုးနဲ့တူပါရဲ့ဗျာ။မနာတီရဲ့ခွချက်တွေကလန်ထွက်နေရပဲ။ကိုစင်သူကမြမစားဆရာပြီးပြီးကျွန်တော်တို့အိမ်နေရမှာမြမပညာရှိကြီးတွေရဲ့အဆူအမိန်တွေနီတိတွေလင်္ကာတွေရေးရေးပြီးကတ်ထားလေးရှိရဲ့ဗျအဲ့ဒီဟာတွေထဲမှာစိတ်တကြော်သူဦးအောင်ရဲ့ဩဝါဒထူးပြို့ဆုံးမစားတဲ့ရတရားမရမြတ်သောသားဆိုတဲ့လင်္ကာရှိပိုက်ရှိရဲ့လက်နဲ့ဆင်းရင်ဘိုတင်ပင်ကြောင့်မင်းတို့အမျက်ဟူဟူထွက်၏အောက်ထက်ကျွန်ကြီးရွှေငွေကြီးကြောင့်တထေးအမျက်ဟူဟူထွက်၏မခက်ခဲလုံအမှုပွန်၍ကြေးကျွန်အမျက်ဟူဟူထွက်၏လိုက်ဖက်စည်းဝါးမန္တရာကြောင့်တမားအမျက်ဟူဟူထွက်၏လေးချင်းနှံ့ပြဘေးရင်အားကြောင့်ပုံနှံအမျက်ဟူဟူထွက်၏အောက်ထက်ဆန်ဆုံတောင်မန်ဟုန်ကြောင့်ဂလုံးအမျက်ဟူဟူထွက်၏ဆယ်ရင်တရာခိုးလျံများကြောင့်၎င်းအမျက်ဟူဟူထွက်၏ရှံဖက်ဖြောက်လီဟောက်တဲ့လေးချောင်းရှင်သေးအမျက်ဟူဟူထွက်၏အဲ့ဒါရီပေါ့ဗျာဘီရင်ရဲ့ဒေါသတတိရဲ့ဒေါသဂလုံးတွေရှင်သေးတွေရဲ့ဒေါသတွေအကြောင်းဆုံးမထားတာပါကျွန်တော်ကအဲ့ဒီဆုံးမစာတွေရဲ့အောက်ကနေကိုယ့်ဘာသာကိုဆက်ဆိုထားတဲ့လင်္ကာတစ်ပိုက်ချက်ပြေးရေးပြီးကတ်ထားလိုက်တယ်ပွဲစားနှစ်ယောက်ရှာရှည်ပေါ့ကြောင့်ဖင်ကောက်အမြဲဟူဟူထွက်၏